ဒီနေ့ဆက်ပြီးတော့လေ့ကျရအောင်ဒီနေ့ပြမှာကတော့ပထမဆုံး machine authentication အတွက် service ကို create လုပ်မယ်အဲဒီက create လုပ်ခင်ဒီ service လိုအပ်တဲ့ field line ကြီး create လုပ်မယ်အဲ့တော့ field line ကိုရှိပြီးသားဟာတစ်ခု copy လုပ်လိုက်မယ်ပြီးလို့ရှိရင်အဲ့ဒီအစ်တစ်ကို current field line လို့ to field line လို့ပဲ လွယ်လွယ်ပြလိုက်မယ်ပြီးရင်ဂျူဗီလန်ကို501 ဆိုပြီးတော့အဆိုင်လုပ်လိုက်မယ်ပြီးရင်သူနဲ့တက်ဆိုင်တဲ့ဗီလန်အတွက်ဒီမှာ501ဆိုပြီးတော့ပြောင်းလိုက်မယ်ဒီ enforcement policy okay service ko to ame service ma yo so this out lai me AO2.1 is type ka AO2.1 is ko create lo me decryption ပေါ့ ပြီးလို့ရှိရင် ဒီမှာက ဘာတွေ လိုမလဲ ဆိုတော့ NAS port type ဒီနှစ်ခုအပြင် ဒီနှစ်ခုအပြင် ဘာတွေ ထပ်ထည့်ဖို့ လိုမလဲ ဆိုတော့ ကိုယ့်ရဲ့ environment နဲ့ပတ်သက်တဲ့ domain name ပေါ့ DIS radius IETF ပြီးလို့ရှိရင် username username က contains မထားဘူးတော့ကိုယ့်ရဲ့ domain name က abc.com ပေါ့အဲဆိုလို့ရှိရင်ကိုယ့်ရဲ့ဒီ ad ကိုကိုယ့်ရဲ့ ad ကို join မဲ့ pc တွေအကုန်လုံးက pc name.abc.com ဆိုပြီးပေါ်နေမှာအဲ့တော့အဲ့ကောင်ကို user name အနေနဲ့သုံးလိုက်မယ်ပြီးလို့ရှိရင်ဒီမှာပါရေ get ဒီမှာဆိုရင် ပြီးလို့ရှိရင်နောက်ထပ် user name နဲ့ပတ်သက်တဲ့ radius IETF username begin with host အဲ့ဒါလိုလေး creation လုပ်လိုက်မယ်ပြီးလို့ရှိရင် authentication mark common name or data demand solution machine suggest as AO2.1 is machine machine authentication map demand general EAP DNS machine EAP DNS in general how the column go remove low line ပြီးလို့ရှိရင်ရိုးမှာကပါမလို့ဘူးပြီးလို့ရှိရင်ဒီမှာ enforcement profile မှာတစ်ခုလုပ်ပေးဖို့လိုအပ်မယ်အာကဲလောလောဆယ်ဒီကောင်လေးခဏထားလိုက်မယ်ပြီးလို့ရှိရင်အဲ့ဒီကောင်ကိုပြန်ပြင်ပြန်ပြင်မယ်က save လုပ်လိုက်မယ် ပြီးလို့ရှိရင် enforcement profile မှာ enforcement policy မှာဆော printer ဒီကောင်ကို copy ကိုလိုက်မယ်ပြီးလို့ရှိရင်အဲ့ကောင်ကို machine ENF enforcement policy ပြီးလို့ရှိရင်သူနဲ့သက်ဆိုင်တဲ့ rules တွေ create လုပ်မယ်ဒီကောင်နေမလိုတော့ကောင်နေကို remove လုပ်လိုက်မယ်အဲ့တော့ပြီးရင် add rule မှာ divs row equal machine authenticator relation certificate issuer cn ga equal ဒါကတော့ဒီကို
environment ကcertificate issuer CN name ပေါ့အဲ့မှာတခုခုကိုဒီမှာတော့ example နေနဲ့ပြရဆိုတော့တခုခုပေးလိုက်မယ်အဲ့တော့ ABC ABC CA -01 ဆိုပြီးပေးလိုက်မယ်အဲ့ဆိုလို့ရှိရင်ဘယ်ကို profile name ကဘယ်ကိုသွားမလဲဆိုတော့ခုနကကျွန်တော် create လုပ်ထားတဲ့juvelan အဲ့ကိုသွားမယ်တကယ်လို့ကိုယ့်ရဲ့ environment မှာဆိုကြပါစို့ site တွေက HQ ရှိမယ်ပြီးရင် branch 3-4ခုရှိမှာဆိုလို့ရှိရင်အဲ့ဒီမှာ branch တွေရဲ့ဒီ branch တွေအကုန်လုံးရဲ့ coordinate vlan information တွေအကုန်လုံးကိုတခါတည်းဒီမှာပေါင်းထည့်ထားလို့ရမယ်အဲ့လေးပြီးချင်ဒီပြချင်တစ်ချက်ပြမယ်နော် closet ဒီground က printer ရဲ့ enforcement ကိုပြောင်းထားတဲ့အတွက်အဲ့ဒီခုနောင်ကသူနဲ့သက်ဆိုင်တဲ့ဒီ machine ခုနောင် create လုပ်ထားတဲ့ဒီကောင်ကို create လုပ်လိုက်တော့မယ်အခုလို့ရှိရင်ကောင် save လုပ်လိုက်မယ်တကယ်ဒီကောင်က machine authentication ကအစစအဝိုင်းစစ်မဲ့ policy ဆိုတဲ့အတွက်ဒီကောင်ကိုအရင်ဆုံးအပေါ်ဆုံးကိုရွှေ့လိုက်မယ်ဒီလိုရှိရင်ဒီ printer ဒီ default ဟာတွေရဲ့အကုန်လုံး default ဟာတွေရဲ့အပေါ်ကိုရွှေ့လိုက်မယ်ပြီးလို့ရှိရင်ဆိုကြပါစို့ခုနကကျွန်တော်ပြောထားတဲ့အတိုင်းပဲjuvelan jovelan မှာခုနကဆိုကြပါစို့ဒီကောင်က HQ ရဲ့ jovelanHQ Jovelan ကိုဒီလိုလေးလိုက်မယ်Jovelan 501အဲ့တော့မှာတကယ်လို့ကိုယ်မှာ branch တွေရှိခဲ့မယ်ဆိုလို့ရှိရင် branch တွေမှာ branch တွေရဲ့Jovelan ထားပါတော့ဒီကောင်ဆိုလို့ရှိရင် B1 ပေါ့ B1 Jovelan 501ပြီးလို့ရှိရင်ဒီမှာဆိုလို့ရှိရင်ဒါဒီကောင်ဒီ profile ကိုဒီ profile ကHQ ရဲ့ switch profile မှာ attach လုပ်ထားတဲ့အတွက်ဒီနေရာမှာပြောင်းပေးဖို့လိုပါတော့ဆိုတော့ဒီကောင်ကဒီ branch တွေဖြစ်သွားပြီအဲ့တော့ branch တွေ switch profile တခု create လုပ်ပြီးတော့ဒီမှာ attach တွေ့ပေးရမယ်ဒါ vlan id ကတော့ဒီ site ကကွဲသွားတဲ့အတွက် vlan id ကိုတခုလည်းပဲထားမယ်ဆိုထားလို့ရတယ်အဲ့တော့ဒီမှာ tab လုပ်ဖို့လိုမလဲဆိုလို့ရှိရင် switch group ဆိုရင်နောက်ထပ်အသစ်တခု create လုပ်လိုက်မယ်ဆိုလို့ရှိရင် B1 switch group ဟောဒီဟာ example အနေနဲ့ပြရတဲ့တော့ဒီ switch တွေကိုထပ်မထည့်တော့ဘူးခုရှိပြီးသား switch တကိုပဲကျွန်တော်ထည့်လိုက်မယ်ဒီနေရာမှာတော့ရှုပ်သွားစေချင်ဘူးခုနက branch 1မှာသူရဲ့ switch profile ရွေးပေးပါရွေးပေးရမယ်တကယ်လုပ်ငန်းကိုယ်ထဲမှာဆိုလို့ရှိရင်တော့ဒီရှိသမျှ access switch တွေရဲ့ switch တွေအကုန်လုံးကိုဒီမှာထည့်မယ်ပြီးလို့ရှိရင်သူနဲ့သက်ဆိုင်တဲ့သက်ဆိုင်ရာ switch group တွေ create လုပ်ရမှာပေါ့ဒီကဒီမှာတော့ example အနေနဲ့ပြရဆိုတော့အတွက်ဒီ name ကိုပဲခွဲလိုက်မယ်ပြီးရင်ဒီ switch ကတော့ကျွန်တော်ဒီထဲမှာရှင်းထားပြီးသားဟာကိုပဲထည့်ထားလိုက်တယ်ကဲဟုတ်ပြီအားဆိုလို့ရှိရင်ဒီမှာခုနကဘယ်နေရာမှာဒီကောင်မှာထပ်ပြီးတော့ဒီ branch အတွက်ဒီ coordinate vlanenforcement ကို tap ပေးဖို့လုပ်မယ်အဲ့တော့ဒီမှာဘယ်လိုရွေးလို့ရလဲဆိုတော့ဒီမှာB1 ရဲ့ jovelan အဲ့တော့ဒီ property service ရဲ့လုပ်ပုံလုံးလေးကဘယ်လိုမျိုးလဲဆိုတော့ဥမာ machine တစ်ခုကိုဒီကိုယ့်ရဲ့ network 802.1 is authentication enable လောက်ထားတဲ့ကိုယ့်ရဲ့ network ကို လာပြီးတော့ plug လုပ်ပြီးတော့ power on လိုက်ပြီးဆိုတော့အဲ့ဒီ set ကအရင်ဆုံးဒီ machine authentication successful ဖြစ်ပြီဆိုမှ quarantine vlan ကိုရောက်မယ် quarantine vlan အဲ့လိုမျိုးရောက်ဖို့အတွက်ကအဲ့ machine မှာ certificate ရှိဖို့လိုအပ်တယ်ပြီးလို့ရှိရင်အဲ့ certificate မှာcertificate issuer က ABCCA -01 ဖြစ်မှဒီ profile ကိုရောက်မယ်ဒီ profile ကိုရပြီဆိုမှ PC က quarantine vlan ရ IP ကိုရမယ် quarantine vlan IP ကိုရပြီးတော့ဒီ ClearPass ကိုlight share ပြီးတော့သူနဲ့သက်ဆိုင်ရာ policy တွေကို apply လုပ်မယ် apply လုပ်ပြီးဆိုမှ
HQ ဆိုတော့ဆိုကြပါဆို HR ဖြစ်လေ HR ဖြစ်လံကိုသွားမယ် user က ID တပတ်မှာဆို ID ဖြစ်လံကိုသွားမယ်အဲ့လိုမျိုးအဆိုင်လောက်အောင်ပါပေါ့အဲ့တော့ခုဒီ recording မှာဆိုလို့ရှိရင်တော့ machine authentication ပြီးတော့နောက်ထပ်နောက်လာမယ့် recording မှာဆိုလို့ရှိရင် user authentication ကိုထပ်ပြီးတော့create လုပ်ပြပါမယ်ခေါ်ဒီဗီဒီယိုလေးမှာတော့ဒီလောက်ပါပဲ